မင်္ဂလာပါဆရာဒီနေ့လက်တွေ့ရိုက်ကူးပြမယ်သင်ခန်းစာလေးကတော့ focus stacking အကြောင်းပဲဖြစ်တယ် focus stacking ဆိုတာဘာလဲ focus stacking ဆိုတာ focus ကိုကိုယ့်ရဲ့ဓာတ်ပုံထဲမှာနေရာအနှံ့ပြနေရာစုံကနေပြီးတော့ focus ပြတ်တယ်လို့ဆိုလိုတယ် focus အလုံးပြတ်ပြီးတော့ကိုယ့်ရဲ့ဓာတ်ပုံဟာ very sharp နဲ့နော်အလုံးပြတ်သားတဲ့ဓာတ်ပုံရမှာဖြစ်တယ် sharp နဲ့အကောင်းဆုံးဓာတ်ပုံရမှာဖြစ်တယ်အဲ့ဒါကိုဘယ်လိုရရလဲဆိုတာဆရာလက်တွေ့ရိုက်ကူးပြမယ်ဟုတ်ပြီအခုဆရာရိုက်မယ်ဟုတ်လား composition ကဒီရှေ့မှာပန်းကြုံလေးတစ်ချုံရှိတယ်ပန်းကြုံလေးရဲ့နောက်တဲ့ထဲမှာတိုက်မြင့်တစ်လုံးရှိတယ်အဲ့တိုက်မြင့်တစ်လုံးရဲ့ဘယ်တစ်ချက်မှာ plus အလဲကောင်းမှာတိုက်အမြင့်တစ်လုံးရှိတယ်နောက်ဘေးအစွန်ဆုံးမှာတိုက်အမြင့်တစ်လုံးရှိတယ်စွစ်စွပေါင်းတိုက်သုံးလုံးရှိတယ်အဲ့ဒီတိုက်သုံးလုံးရဲ့အကွာဝေးကမတူညီကြဘူးပန်းကြုံလေးနဲ့ဟုတ်လားဒီဘက်ကညာဘက်အစွန်ဆုံးတိုက်နဲ့အကွာဝေးကလည်းမတူညီဘူးဟုတ်လားညာဘက်အစွန်ဆုံးတိုက်နဲ့အလဲကောင်တိုက်နဲ့အကွာဝေးရလဲမတူဘူးအလဲကောင်တိုက်ရဲ့အကွာဝေးနဲ့အစွန်ဆုံးတိုက်ရဲ့အကွာဝေးရလဲမတူညီကြဘူးအဲ့လိုအကွာဝေးမတူညီတဲ့အတွက်ဟလာ focus ကအပြောင်းလဲရှိတယ်တကယ်လို့ကိုက focus ကိုဒီပန်းညုံလေးကို focus ဖြတ်ပြီးတော့ရိုက်လိုက်မယ်ဆိုရင်ဟိုနောက်ကအဝေးဆုံးမှာရှိတဲ့အဆောက်အဦတွေဟာ focus ဟလာပြည့်စုံတဲ့ focus ကိုမရနိုင်ဘူးအဲ့ဒါလိုပဲတခါဟိုအနောက်ထဲမှာရှိတဲ့တိုက်တွေကိုကိုက focus ဖြတ်လိုက်မယ်ဆိုရင်ဒီပန်းညုံလေးမှာရှိတဲ့ focus က perfect focus အဖြစ်မရနိုင်ဘူးပြည့်စုံတဲ့ focus မဖြစ်နိုင်ဘူးเนาะအကောင်းဆုံး focus မဖြစ်နိုင်ဘူးဒါကြောင့်မို့ဆရာက focus ကို၄နေရာပြောင်းပြီးတော့ focus ဖြတ်ပြီးမှဖြစ်တယ်ပထမတစ်ပုံကဆရာပန်းညုံလေးကို focus ပြအောင်ဖြတ်မယ်ဒုတိယတစ်ပုံကပန်းညုံရဲ့နောက်မှာရှိတဲ့ဟလာအစွန်ဆုံးတာဝါတိုက်ကိုအရင်ဆုံးဒုတိယ focus ဖြတ်မယ်တတိယ focus ကအလဲကောင်းမှာရှိတဲ့တိုက်ကိုဆရာ focus ဖြတ်မယ်နောက်သရုတ် focus ကအဝေးဆုံးမှာရှိတဲ့အစွန်ဆုံးမှာရှိတဲ့ဟလာတိုက်ကို focus ဖြတ်မယ်အဲ့လို focus ဖြတ်ပြီးရင်စွတ်စွန်ဆရာ၄ပုံရလိုက်မယ်အဲ့၄ပုံအားလုံးကိုတပုံနဲ့ဖြတ်အောင်ဆရာပေါင်းပြမယ်အဲ့လိုပေါင်းလိုက်ပြီဆိုရင်တော့အဲ့ဒီဓာတ်ပုံဟာဟလာအကောင်းဆုံးနဲ့ sharp နဲ့အဖြစ်ဆုံးဓာတ်ပုံရလိုက်မယ်အကြည်လင်အပြတ်သားဆုံးဓာတ်ပုံရလိုက်မယ် focus အားလုံးပြည့်စုံတဲ့ဓာတ်ပုံရလိုက်မယ်အဲ့ဒါကို focus stacking လို့ခေါ်တယ် okay အဲ့တော့ဆရာဒီတိုက်ကို၄ပုံပြည့်အောင်ရိုက်မယ်ရိုက်ပြီးရင်ဆရာ computer photoshop မှာပေါင်းပြမှာဖြစ်တယ် okay အဲ့တော့ဆရာ focus stacking ရိုက်ဖို့အတွက်ဒီရှုခင်းကမိုးအုပ်နေတဲ့ရှုခင်းဖြစ်တယ်အခုဆိုရင်မိုးပွဲလေးတွေကျနေတယ်เนาะအဲ့တော့ဆရာလိုချင်တာကတော့နေသားတဲ့ရှုခင်းကိုလိုချင်တာဆရာရိုက်နေတဲ့အချိန်မှာတော့အကြောင်းမျိုးမျိုးကြောင့်ဟုတ်လားမိုးရပြီဖြစ်တဲ့ကြောင်မိုးတွေအုပ်နေတယ်မိုးပွဲလေးတွေကျနေတယ်နောက်ကတိမ်သားတွေတော့မပါဘူးเนาะ okay အဲ့တော့ဆရာထားမဲ့ဟုတ်လားကင်မရာ setting ကတော့ shutter speed က15ထားမယ် aperture က16ထားမယ် ISO က100ထားမယ်เนาะ picture size ကိုတော့ landscape မှာထားမယ်နော် white veiling ကိုတော့ဟလာ K9500 မှာထားမယ် one shot နဲ့ရိုက်မယ် focus ကို medium focus နဲ့ရိုက်မယ် meter ကို partial meter နဲ့ရိုက်မယ် raw plus ခြေပစ်ထားပြီးတော့ဆရာရိုက်ကူးပြမယ် okay ရိုက်ပထမဆုံးစရိုက်မယ်အဲ့တော့ပန်းညုံလေးရှိတဲ့နေရာကို focus ဖြတ်ပါပြီအဲ့တော့ပန်းညုံလေးမှာ focus ကလုံးဝပြတ်သားနေပြီ okay ပန်းညုံလေးပြီးရင်ပန်းညုံရဲ့နောက်မှာရှိတဲ့တိုက်အမြင်ကို focus ဖြတ်မယ်အခုဆိုရင်ပန်းညုံရဲ့နောက်မှာရှိတဲ့တိုက်အမြင်ကိုတိုက်အမြင်ကို focus ဖြတ်တာဖြစ်တယ် focus ဖြတ်လိုက်ပြီတဘုံရိုက်တယ်နောက်ပြီးတော့လယ်ကောင်ကတိုက်ကိုတစ်ခါ focus ဖြတ်မယ်အခုဆိုရင်လယ်ကောင်တက်တဲ့အား focus တိုက်ကို focus ဖြတ်ပြီဟုတ်ပြီအဲ့ဒါပြတ်ပြီးရင်ဟိုးအစွန်ဆုံးကအဝေးဆုံးမှာရှိတဲ့တိုက်ကို focus ဖြတ်မယ်ဟုတ်ပြီအခုဆိုရင်ဟိုးအစွန်ဆုံးကအဝေးဆုံးမှာရှိတဲ့တိုက်ကို focus ဖြတ်လိုက်ပြီကဲဒါဆိုရင်ဆရာရိုက်ခဲ့တဲ့ focus point 4နေရာဖြတ်ထားတယ်အဲ့ focus point 4နေရာရှိတဲ့ဓာတ်ပုံကိုဆရာ computer photoshop မှာပေါင်းပြမယ်ပေါင်းပြီးရင်တော့အဲ့ဒီဓာတ်ပုံဟာအကောင်းစား focus ရရှိနိုင်မယ်အလုံးစုံပြတ်သားတဲ့ဓာတ်ပုံတစ်ပုံအဖြစ်တွေ့ရလိုက်မယ် shape နဲ့အကောင်းဆုံးဓာတ်ပုံတစ်ပုံဖြစ်တွေ့ရလိုက်မယ် okay အဲ့ဒီတော့ဆရာဟလာဆရာရိုက်ခဲ့တဲ့ focus stacking 4ပုံကိုဆရာ photoshop ထဲမှာ stacking လုပ်ပြပါမယ်ဆရာရိုက်ခဲ့တဲ့ပုံ4ပုံကို import လုပ်မယ် okay ဒီ4ပုံကိုဆရာအယောက်အနည်းငယ်ချိန်လိုက်အောင်မယ်အယောင်ချိန်မှာဆိုတော့ပထမဦးဆုံးပုံတစ်ပုံကိုပဲဆရာအယောင်ချိန်မယ်။ကျန်တဲ့ပုံတွေကအဲ့ဒီချိန်ထားတဲ့အယောင်တွေကို copy ပွားလိုက်မယ်
အဲ့တော့ business ထဲမှာဝင်လိုက်မယ် exposure လေးကိုနည်းနည်းလေးရှင်းလိုက်မယ် black လေးနည်းနည်းတင်မယ် okay အခုဆရာဒီပုံတစ်ပုံကိုဆရာကြိုက်တဲ့အကြောင်းချိန်ပြီးသွားပြီ save စတင်ထဲမှာ save လိုက်မယ် okay save စတင်ထဲမှာဆရာ save မဲ့ပုံကထားပါတော့ travel file လို့ပဲထားပါတော့ travel file နာမည်နဲ့ဆရာ save လိုက်မယ်ဟို save လိုက်ပြီဆိုရင်ကြံတဲ့3ပုံကိုအဲ့ဒီ exposure အတိုင်းရအောင် copy ပွားလိုက်မယ် save ထားတဲ့ဟာကို load setting ထဲကိုဝင်လိုက်မယ်ဝင်ခဲ့ပြီးရင်ခုနကဆရာရွေးခဲ့တဲ့ travel file ကိုဖွင့်လိုက်တာနဲ့ဩဒါဆိုရင်ပုံအားလုံးဟာဆရာလိုချင်တဲ့ exposure ရသွားပါပြီရသွားပြီဆိုရင်အဲ့ဒီပုံအားလုံးကိုဆရာ open လုပ်မယ်လေယာသတိကပထမဆုံးရိုက်ခဲ့တဲ့ပုံဖြစ်တဲ့အတွက်ဆရာပန်းဂျုံပုံကိုပဲ focus ဖြတ်တာဖြစ်တဲ့အတွက်ဒီမှာပန်းဂျုံကလုံးဝပြတ်သားနေတာတွေ့ရတယ်မယ်ပန်းဂျုံရဲ့နောက်နဲ့အဝေးဆုံးနေရာဒီမှာတော့ဒီမှာ focus အောက်နေတာတွေ့ရလိမ့်မယ်နော်ဒီမှာ focus ဝါးနေတာတွေ့ရပြီလေယာတူးပုံမှာဒီပုံလေယာတူးပုံကတော့ဆရာကပန်းဂျုံရဲ့နောက်မှာရှိတဲ့တိုက်ကို focus ဖြတ်တာဖြစ်တယ်ဒါကြောင့်ဒီမှာပန်းဂျုံရဲ့နောက်မှာရှိတဲ့တိုက်မှာ focus လုံးဝပြတ်သားနေတာတွေ့ရတယ်နော်အဲ့တော့ပန်းဂျုံရဲ့နောက်မှာရှိတဲ့တိုက်ကလုံးဝပြတ်သားနေတယ်အဲ့ဒီတိုက်နဲ့ဝေးတဲ့နေရာတွေကတော့ focus အနေငယ်ဝါးနေတာတွေ့ရတယ်ဟုတ်ပြီလား focus အနေငယ်ဝါးနေတယ် okay နောက်ထပ်တတိယပုံကိုကြည့်မယ်ဒါကတတိယပုံမှာတတိယပုံကဆရာဟာရီယာအလဲကောင်တိုက်ကို focus ဖြတ်ခဲ့တာဖြစ်တယ်ဒါကြောင့်အလဲကောင်တိုက်မှာလုံးဝပြတ်သားနေပြီးတော့အလဲကောင်တိုက်နဲ့အနည်းဆုံးတစ်ဝိုက်မှာအုံးမင်းနေဟာလုံးဝရှင်းရှင်းလင်းလင်းပြတ်ပြတ်သားသားဖြစ်နေတာတွေ့ရတယ်အဲ့တော့အလဲကောင်တိုက်နဲ့ဝေးတဲ့နေရာဒီမှာတော့ focus အနေငယ်ဝါးနေတာတွေ့ရလိမ့်မယ် okay ဒါကတော့နောက်ဆုံးရိုက်ခဲ့တဲ့ပုံပါဒီနောက်ဆုံးရိုက်ခဲ့တဲ့ပုံကတော့ဆရာနောက်ဆုံးတိုက်ကိုပဲ focus ဖြတ်ထားတာဖြစ်တယ်နောက်ဆုံးတိုက်ကိုပဲ focus ဖြတ်ထားတာဖြစ်တဲ့အတွက်ဟောဒီနောက်ဆုံးတိုက်ကလုံးဝပြတ်သားနေတာတွေ့ရလိမ့်မယ်နောက်ဆုံးတိုက်ပြတ်သားနေတာတွေ့ရအဲ့လိုပဲရှေ့တဲ့ပုံတွေကတော့အနေငယ် focus ဒီမှာရှေ့ကပန်းဂျုံကတော့ focus မပြတ်ဘူးရှေ့ကပန်းဂျုံက focus ဝါးနေတာတွေ့မယ်သူဖြတ်ခဲ့တာကနောက်ဆုံးကိုဖြတ်ခဲ့တာဖြစ်တဲ့အတွက်ဆရာဟာဒီနောက်ဆုံးပုံကသာလျှင် focus ပြတ်နေတာတွေ့ရလိမ့်မယ် okay အဲ့တော့ focus ဖြတ်ခဲ့တဲ့၄နေရာသလုံးကိုဒီပုံတွေကိုဆရာပေါင်းမှဖြစ်တယ် okay အဲ့ဒီတော့ဆရာ focus ဖြတ်ခဲ့တဲ့ပုံ၄ပုံပါเนาะအဲ့တော့ပန်းဆိုတဲ့ layer လေးရှိတယ် foreground ဆိုတဲ့ layer လေးရှိတယ် background ဆိုတဲ့ layer လေးရှိတယ် background ဆိုတဲ့ layer လေးရှိတယ်เนาะ okay ဟုတ်ပြီဒါဆိုရင်အဲ့ဒီပုံ၄ပုံတလုံးကိုဆရာ focus tracking လုပ်ပါမယ် focus tracking လုပ်ခင်အဲ့ဒီပုံ၄ပုံတလုံးကို select မှတ်လိုက်ပါပြီ select မှတ်ပြီးရင်ပထမအဆုံးဘာလုပ်ရမလဲဆိုရင် edit ထဲက auto align layer ဆိုတာတွေဝင်လိုက်ပါမယ် auto align layer တွေရောက်လို့ရှိရင် auto ဆိုတဲ့နေရာလေး highlight ဝင်နေဖို့လိုတယ်ဆိုလိုတာကတော့ပုံ၄ပုံတလုံးကို scale တစ်ထပ်ထဲကြအောင် scale ထပ်တယ်လို့အဓိပ္ပာယ်ရတယ်နော် align chain တယ်ပေါ့ပြောရရင်တော့နော်အဲ့တော့ scale ထပ်တယ်လို့ခေါ်တယ်ပုံ၄ပုံတလုံးကို scale ထပ်လိုက်မယ် okay okay stacking လုပ်ပါတော့မယ် edit ထဲက edit ထဲက blind layer ဆိုတာလေးဝင်လိုက်မယ် blind layer ဆိုဝင်ပြီးတော့ဒီမှာသူကဒီမှာ panorama ရဲ့ stacking ရဲ့နှစ်မျိုးရှိတယ်ကိုရိုက်တဲ့ပုံတွေကို panorama ပုံစံလုပ်မလားဒါမှမဟုတ် focus stacking လုပ်မလားဆရာတို့က panorama လုပ်မှာမဟုတ်ဘူး focus stacking လုပ်မှာဖြစ်တဲ့အတွက်ဒီ stacking ဆိုတဲ့နေရာလေးက highlight ဝင်နေလို့လိုတယ် okay ဒါဆိုရင်တော့ပုံတွေကို focus stacking လုပ်ပါပြီပေါင်းလိုက်ပြီအခုဆိုရင်ပုံ၄ပုံစလုံးကိုဟလာ focus အကောင်းဆုံးနေကိုရွေးချယ်ပြီးတော့တပုံနဲ့ဖြစ်အောင်ပေါင်းနေတာဖြစ်တယ်။တပုံနဲ့ဖြစ်အောင် focus အပြတ်သားဆုံးပုံအဖြစ် focus tracking လုပ်လို့ပြီးသွားပါပြီ။ okay အခုဆိုရင်တပုံနဲ့ပေါင်းလိုက်ပါပြီ။ဟုတ်ပြီ focus ပြတ်သားတာအားလုံးတော့ clear ဖြစ်သွားပြီ။ဒါပေမဲ့ဒီပုံက background ကြီးကနောက်ကတိမ်သားတွေမရှိသေးဘူး။ပေါကောင်းငင်ကြီးဖြူနေတယ်။အဲ့ဒီကောင်းငင်ကိုဆရာအဲ့တော့ကောင်းကင်ထဲကတိမ်ကိုထည့်ကျင်နေဆိုရင် edit ထဲက sky resplendent ဆိုတာကိုရွေးလိုက်ပါပြီ။ဟုတ်ပြီ sky resplendent ထဲမှာဒီမှာ design လေးတွေရှိတယ်။
ကိုကြိုက်တဲ့ဆရာကဒီတိမ်လေးကိုကြိုက်တယ်ဆိုရင်ဒီတိမ်လေးကိုယူလိုက်မယ်။ဟောအခုဆိုရင်တော့ငင်ရတဲ့အတိုင်းပဲကောင်းကင်မှာတိမ်ကဝင်သွားပါပြီ။ဟုတ်ကဲ့အခုဆိုရင်တော့ဆရာတိမ်လေးအစားထိုးပြီးသွားပြီ။ဟဲ့လား focus တက်ကင်လေးလှုပ်ပြီးသွားပြီ။အဲ့တော့ဒီပုံကိုဆရာကင်မရာရောဖက်တာနဲ့အယောင်လေးနည်းနည်းချိန်လိုက်ပါဦးမယ်။ဟုတ်ကဲ့အခုအဲ့ဒါဆိုရင်ဆရာကင်မရာရောဖက်တာနဲ့ဟလာအယောင်လေးနည်းနည်းထပ်ချင်လိုက်ပါမယ်။ Okay, ကဲဟုတ်ပြီ။ဒါဆိုရင်ဆရာကြိုက်တဲ့အယောင်ကိုရရှိသွားပြီဖြစ်တယ်။တကယ်ဒါဆိုရင်တော့နောက်ဆုံးဖိုင်နယ်လုပ်ထားတဲ့ focus stacking ပုံပဲဖြစ်ပါတယ်။ကြည့်ပါ။ focus ပြတ်သားမှုဘယ်လောက်ပြတ်သားတယ်လဲဆိုရင်နေရာဆိုအောင်ကြည့်လိုက်ပါ။ဒီမှာ focus ပြတ်သားမှုကိုကြည့်လိုက်ပါ။တိုက်ကလည်းလုံးဝပြတ်သားနေတယ်။ရှေ့မှာရှိတဲ့ပန်းချုံကလည်းလုံးဝပြတ်သားနေတယ်ကြည်ပါအလဲကောင်မှာရှိတဲ့တိုက်ကြီးကလည်းလုံးဝပြတ်သားနေတယ်အဝေးဆုံးမှာရှိတဲ့တိုက်ကလည်းလုံးဝပြတ်သားနေတယ်လမ်းနေတစ်ပင်နေအားလုံးเนาะခိုးတွေအားလုံးလုံးဝပြတ်သားနေတယ်အဲလှုပ်ရှားနေတဲ့လူကတော့သုံးပုံထက်တဲ့အတွက်ဒါကတော့ဝါနိုင်တယ်โอเคအဲ့တော့ငြိမ်သက်နေတဲ့အရာတွေမှန်ပါဗျဒီလိုအလန်းစား focus stacking ပုံမူရမှာဖြစ်တယ်ဒါကြောင့် landscape photographer တမန်များအနေနဲ့ဆရာဒီနေ့တင်ပြလိုက်တဲ့ focus stacking ဆိုတာဘလောက်အရေးပါတယ်အလန်းစား focus stacking ရရှိတယ်ဆိုတာဒီနေ့သင်ခန်းစာနေပြီးတော့ဆရာဟလာတင်ဆက်လိုက်ရပါတယ်ဓမ္မဝါဒရှင်များအားလုံးကျင့်နဲ့နှိမ့်သိမ့်လိုက်မယ်လို့ထင်ပါတယ်တကယ်လို့ဒီပုစလေးကဓမ္မဝါဒရှင်တွေအတွက်အကျိုးရှိတယ်လို့ယူဆခဲ့ရင်ဟလာဒီပုစလေးအောက်မှာ comment တွေရေးကြပါ like တွေ share လုပ်ကြပါexcellent အနုပညာသင်တန်းကျောင်း Facebook page ကိုလည်း like and follow လုပ်ပေးကြပါလို့ဆရာတောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်